မင်္ဂလာပါရှင်အခုဖတ်ပြမှာကတော့ဆရာမဝင်းဝင်းလက်ရေးသားထားတယ်ယင်းထဲမှာအလှဆုံးနဲ့ဘယ်ရွေးစဉ်ဝိတ္ထုတို့များဆိုတဲ့အစာအုပ်ထဲကယင်းထဲမှာအလှဆုံးဆိုတဲ့ဝိတ္ထုတို့လေးပဲဖြစ်ပါတယ်ရှင်ဂျီမဲလေးများဝဲဝိုက်ပြန်တန်းနေသည့်ကောင်းငယ်မြေကိုမြင်မော်ရင်ငှက်ဖြစ်ရင်လဲရုပ်လဲမလားအတန်လဲမသားတဲ့ဂျီကံမဲဖြစ်မှာပါဟုငိမ့်ငငယ်ကဒေတော်မိတက်လေးသည်တကယ်လဲငိမ့်မှာဂျီမဲဟုအစအနောက်ခံရလေရှိသည်ဘဝဆက်ဆရာလေးကတမန်ယူကြအလုပ်များတွင်ပြင်းကြီးကြီးဝေလာတော့အရှုံးအတော့ဖတ်လို့လောကကိုတက်လက်စီလို့ရော်လာမသည်ဖြူဖြူစင်စင်မွန်ရီသောမိသားစုထဲတွင်ငိမ့်တယောက်ထဲအသွင်ခွဲကညုံညက်လို့ပါဝင်လာကုန်ကဟာတမြောက်လာပင်မီပင်ငိမ့်မှာမူမရီမောနိုင်ခဲ့ပင်တောင်းရောင်ဆောင်လာတဲ့ကြီးကိုယ်တွေမဟုတ်ဘူးမတူရဲ့တောင်းဖြစ်ပေမဲ့ကြီးနဲ့သွားတူနေရင်လဲတောင်းတွေကဝိုင်းခေါ်ကြမှာပဲမြမဖတ်စာတွင်တောင်းရောင်ဆောင်လာသောကြီးကိုတင်ရစဉ်ခဏခုံကြီးကက်လျက်မတူနှင့်ညင်ရသေးသည်မတူကမျက်လုံးလေးပုတ်ခတ်လျက်စောင်းထဲမှမှမပါဘဲနဲ့ဟူသောမရေမရဆိုရှာသည်ငိမ့်ဝေဒနာကိုနားမလည်သည်မို့ငိမ့်ကိုလည်းနားလည်မည်မဟုတ်ပေငွေပြိုင်းမြူတော်တွင်တော်ကြီးမဲကြီးတကောင်ဝင်းဟုကိုကြီးကိုလေးမမကြီးမမလေးတို့အစအနောက်ကိုခံရလေးရှိသည်ငိမ့်ကောင်မူတော်ကြီးမဲကြီးလိုပဲရန်လိုနေမိတယ်လေသည်မတူးကိုပဲမတူးကမူယာနဲ့ပဲတွဲကျင်မှာပါမူယာနဲ့မတွဲရလို့ငိမ့်နဲ့လာတွဲတာဟုတ်လားဟုမခံချင်အောင်ပြောတတ်သေးလေသည်မတူးကစိတ်ကောက်သွားကငိမ့်နဲ့စကားမပြောတော့ငိမ့်တယောက်ထဲအဖို့မိတ်ကြံရသည်ဒီကလေးကငိမ့်သည်ငိမ့်နဲ့ရွယ်တူဝမ်းခွဲညီမမူယာတို့ကိုငိမ့်ကဆလို့စူးချင်းစိတ်ကောက်ချင်ရင်းမရမှန်းတိကယ်မူကောင်းလေသည်သို့ပေမဲ့ငရွယ်သေးသောငိမ့်မှာတရားနှင့်ချက်ကိုငိမ့်တသက်တာပိုင်ဆိုင်သွားရတော်မူဆိုတာသဘောမပေါက်လာသည်ပင်ပစိမ့်ဧည့်တွေဟာကစားနေတဲ့ကလေးတွေကမူရနမဲကိုမှဘာဖြစ်လို့သိကျင်ပြီးတရင်တနည်းမေးဆန်းကြရတာလဲ။ចောင်းកဝဲမှာမူရကမနှင်းဖြူဖြစ်ပြီးငိမ့်ကတော့ဘာဖြစ်လို့လူခုလေး9ယောက်ထဲကတယောက်ဖြစ်ရတာလဲ။ငိမ့်ကိုငိမ့်တူတူတိတ်တိတ်မင်းကြည့်နေမိတဲ့တရက်တွင်တော့အဖြေကိုငိမ့်ရရှိခဲ့လေသည်တငယ်ချင်းမတူကိုရစွာလိုက်သည့်အတန်းတူတယောက်နှင့်ငိမ့်ရန်ပြစ်ရပြန်သည်ပြုံနယ်သောမတူကိုအမြဲအနိုင်ကျင့်တတ်သည့်ဇပင်နီနီကောက်ကောက်နှင့်ကပြမလီသူကငိမ့်ရဲ့ကြောင်းကဝင်ပေါ်တတွေးထွေးလေတော့ငိမ့်ကသူ့ဇပင်နီနီကိုဆွဲဆောင်မိလေသည်ကြီးကနေကိုလိုက်တန်းကြောင့်အတန်းမိုင်စရာမှရောက်လာသည်ငိမ့်စိတ်ထဲမှာလဝါဖြန့်ခိုင်းပြီးပေတံနဲ့တစ်ချက်စီတော့အရိုက်ခံရတော့မယ်ဟုထင်နေစဉ်ဆရာမကဘသူ့ကိုမှမြင်ရခဲ့ကြည်။ကျောင်းစီဝေးဝဲမှပြန်လာလာချင်းငိမ့်တို့ပြဿနာနဲ့ရင်ဆိုင်တိုးနေသည်စိတ်တော်ဆိုးနေသည်လူချင်းခွဲနေစေလိုက်ပြီးငိမ့်ကိုစိတ်မှန်တဆိုးကြည့်လို့မင်းဟာအယုတ်စုတော့လောက်ဆိုးလာကြည်လားငိမ့်မတူးနဲ့ဖြစ်ရင်မတူးကဆရာမကိုတိုင်ပစီပေါ့မင်းဝင်စရာမလိုဘူးကြားလားငိမ့်လေသမမဆိုခဲ့လေသည်အယုတ်ဆိုယုတ်ဆိုယုတ်ဆိုဟူသောအတန်တွေကငင်းအပသို့အလုံးအရင်ဖြင့်နီးလာလိုက်ဝေကွာသွားလိုက်ငင်းဟာအယုတ်ဆိုအယုတ်ဆိုတဲ့ငင်းငင်းရဲ့နုနယ်သောစိတ်တွင်နှက်ဆိုင်စွာအနာတရားထင်လေသည်ဆရာမမတူးသဘင်ဒီမာလေမူရအတန်းသားများကအဖြစ်ပြက်ကိုမေ့လျော်လာကအနေမှန်သို့ပြန်ရောက်လာခဲ့တော်လဲငင်းရင်စိတ်တနေရာတွင်မူအမာရွကြံရစ်ခဲ့လေသည်ငင်းဆီယာမကိုတစတစရှောင်ပယ်လာမိသည်ဆီယာမကအတန်းရှိမှရက်လျက်ငင်းကပုံဆွဲတော်တယ်ဒီလတင်ချာမှာငင်းတယောက်ပဲအမှတ်ပြရတယ်ငင်းကိုချီချူးတက်ရင်ငင်းတိတ်ဆိတ်စွာပင်ခေါင်းငုံထားမိလေသည်ငင်းရင်ထဲတွင်ဆီယာမကိုယုံကြည်ဖို့မဝင့်မရေရှိနေစေတခါကတော့ဆီယာမစိတ်ဆိုးလုံးပြောခဲ့တာပါဟုငင်းကိုဖြောင်းပြတော်လေညနေလေးသည့်စိတ်ကပယ်ဖြတ်၍မရနိုင်ပေငင်းစိတ်တနေရာတွင်မူငင်းလူလားမြောက်လာခဲ့ရင်တပချောမောလာလိမလားဟုတော်မျှော်လင့်ချက်လေးမရေမရာထားနေမိခဲ့သည်ငင်းတို့အရွယ်ရောက်လာကြတော့ငင်း၏အရင်းအချာအကူအမမူယာသူစာဖြူဖြာတို့ဝမ်းကွဲညီအမများကထူးခြားစွာချောမောလာခဲ့လေသည်ငင်းကမူထူးခြားမလာခဲ့ငွေပြိုင်းမြူတော်တွေက
တော်ကြီးမဲကြီးအဖြစ်ကသာပိုးလို့ပြည်ပြန်လာတော့သည်ပင်ဖီဖီနဲ့မိမိကငိမ့်ကိုဒီအတွက်ဂယုဏတက်ကပုံမောချစ်ခင်ပုံပြတော့အခါမိဘဝကိုငိမ့်မယွတ်မရဲလေးကျေနပ်စာပြူလာခဲ့သည်ငိမ့်နေရာကိုငိမ့်နားလည်လာခဲ့လေသည်မိမိတို့နဲ့အတူရောရောင်လို့ဖိတ်ကြားခံရသည်ကွန်တော်ကန်ကိုရမည်ရှင်ပြူနာတမင်္ဂလာပွဲများပန်ကန်ရမည်အထက်မင်္ဂလာပွဲများကိုရင်ကျေးစွာမြင်ပေတလာလေသည်ငိမ့်ကိုကိုများနှင့်ဘူရာတို့မောင်လေးဒိုဒိုတို့၏ရှင်ပြူပွဲကိုမူဖိုးဖိုးပွားပွားတို့၏လဗရန်မျိုးရင်းပြုတ်လုခဲ့သည်မို့ပျော်စရာကောင်းသည့်တော့အလူလေးဖြစ်လေသည်ဖိုးဖိုးပွားပွားတို့၏အနေနယ်အရရမှာအနှံ့အပြားရောက်ရှိနေသောသားသမီးခုနှစ်ယောက်ကစုစည်းရောက်ရှိလာလို့အလူပွဲမစမီကပင်ထမင်းရင်ချောင်းစီအောင်တယုံယုံချက်ပြုတ်ကြရလေ၏ငိမ့်တို့ညီမပေါ်တစုမှာခြံဝင်းထဲကမကြီးပင်ရိပ်အောင်မှာစပွဲဝိုင်းကြီးတွေခင်းလျက်ဟင်းရံတွေကိုတီးတင်ထူထောင်ပေးကြရလေသည်အလုံးလုံးနေသောညီမတွေတွင်မူရကပျောက်ချက်သာကောင်းနေတယ်လေသည်မိဖို့ကြောင့်ဝင်မှုစိတ်မဝင်စားသောမူရကိုငိမ့်တို့ကလည်းခွင့်လွှတ်ထားကြရလေသည်ငိမ့်တို့ချက်ပြုတ်ခုခတ်ပြီးရင်တော့ထမင်းဝိုင်းများကိုတဝိုင်းပြီးတဝိုင်းတည်သက်အကွက်စီအောင်မူရကခင်းကြီးပြင်ဆင်ပေးတယ်လေသည်တန်ကားစင်အောင်နေရာကတက်လာတော့ဦးကြီးဦးလေးပပရိုဝိုင်းမှာစပယ်လုံးလေးများအမုံမွားလေးများကိုကောက်ပေးတတ်လေသည်အနာကရင်ရက်လိုပေးတတ်လေသည်ငင်းကမူဒီအချင်းချိုးတနက်နက်ခင်းလုံးငယုံနဲ့ကြက်သွန်နဲ့မွန်လာခဲ့သည်မြရေတွင်မှာရေတဆက်ဆက်ငင်းလို့ရေချိုးနေခဲ့ပြီတနက်ကားရေပကွက်ကြာနေပြီငင်းစားပြီးတော့ပြီးပကံများကိုတိတ်စီဖို့ထွက်လာတော့ဦးလေးငယ်ကငင်းတို့ကတော့ဤတနက်ကားအပွေးသားနဲ့အကြီးတန်းမှန်ကြိုက်ဆိုတဲ့အတိုင်းပဲမူရဆိုငိမ့်နေရွယ်သူပဲလုတ်တက်စီစဉ်တက်လိုက်တာမိန်းကလေးဆိုတာအဲ့ဒီလိုလဲမိဖို့ကြောင့်လုံးမကွာဟူရေကမောကဆိုလီသည်အလူပွဲလာကူကြသည့်လူသူအများကြီးမှာဦးလေးငယ်အတန်ဝါဝါကြီးကလွမ်းသွားခဲ့သည်ငိမ့်မှာအိမ်မေးရေကပြင်းသို့ဘဲချေလန်းတွေနဲ့ရောက်ခဲ့တော်သည်မသိမူရကတော့လှမ်းကြည့်မိခဲ့သည်စဉ်မူရရှဲ့ရွံစွာပြုံးနေလိုက်သည်ကသူမအလားလေးတွေဝင်းပါလိုပါပဲလေအလူဝဲလာပရိသတ်နေပို့ဖို့ဦးကြီးဦးလေးတို့ကလည်းငိမ့်ကိုလှမ်းကြည့်နေကြသည်ကဦးလေးငယ်နဲ့တတဘောတဲမှုလေလားငိမ့်အကြည့်တန်သောရုပ်ရည်ကငိမ့်ကိုမကောင်းနေစေဖို့လွယ်စေသည်ပဲထင်ပါရဲ့လာပါတဲ့ရုပ်ဆင်းလေးမှာလည်းကဲ့ရဲ့ပြစ်တင်စရာတစ်ခုခုရှိနိုင်တယ်လို့မတွေးရမတွေးလိုကြဘူးပေါ့ငိမ့်သည်ပကံများကိုတစ်ချက်ပြီးတစ်ချက်စီရင်ကငိမ့်ဤစိတ်အမာရွတ်သည်ကျေပြန့်ခဲ့လေသည်ငိမ့်နေရာကိုငိမ့်ပိုလို့နားလည်လာခဲ့သည်ဧည့်သည်တစ်စုံတစ်ဦးရောက်လို့ငိမ့်တို့မောင်နှမများကိုမိတ်ဆက်ပေးဖို့မမကြီးမမလေးတို့ကိုတစားစားခေါ်ကချမ်းကြိုးချမ်းသာအထိလက်ရှာပွေစဉ်ငိမ့်ကအခန်းထဲမှာတိတ်ဆိတ်စွာစာဖတ်နေမိသည်မိမိကငိမ့်ခန်းထဲသို့ရုတ်တရက်ဝင်လာကငိမ့်ဘာဖြစ်နေသလဲနေကောင်းရလားတမီးဟုစိုးရိမ်မကင်းမေးရင်ငိမ့်ကပြုံးလျက်ဖြင့်ငိမ့်ဘာမှမဖြစ်ပါဘူးမေမေဟုတီတီငိမ့်ငိမ့်ပြောနိုင်လေသည်ငိမ့်ကိုဧည့်သည်တွေကမင်းနေတယ်ဟုမေမေကငင်းငင်းတတပြောလျင်ငိမ့်တလိုက်မယ်လေမေမေကိုမခက်ခဲစီပဲငိမ့်လိုက်ရောလေသည်ဟင်းသူကလေးကတော့ရုပ်တမျိုးပဲနော်အကြီးတွေနဲ့လည်းမတူဘူးဧည့်သည်ကအာအာတင်ချင်းကိုမထိန်နိုင်ပဲပြောလိုက်သည့်အခါရင်ထဲကတဆစ်ဆစ်နာကျင်လီကိုဖုံးကွယ်ဖို့ပြုံးလျက်ဖြင့်ငိမ့်မျက်လွာဖြည်းဖြည်းချလီသည်ကိုကြီးကိုလေးတို့ကမူတငယ်ချင်းတွေလာရင်ငိမ့်ကိုဒုက္ခခံလို့မရှာပွေတတ်ကြပြီမိမငယ်ဆုံးလေးရှိသေးတယ်သူကတော့စားပဲဖတ်နေတာသူ့ကိုစားကြည့်ခန်းထဲကကိုဆွဲထုတ်လို့မရဘူးဟုကိုလေးပြောနေတဲ့ကောငိမ့်စားဖတ်ခန်းထဲမှကြားရလီသည်ဧည့်သည်များကလည်းစားကြည့်ခန်းထဲကမခွာဘဲစားပဲဖတ်နေသည့်ကောင်မလေးကိုဆွဲထုတ်ဖို့စိတ်မဝင်စားကြပေ။သူတို့နဲ့ဝိုင်းဖွဲ့စကားပြောနေသည့်မမကြီးမမလေးပြီးတော့မူရတို့တခါတရံရောက်နေလျင်မူရဖြူပြသူစားတို့ကထူးထူးခြားခြားချောမောလှပကြလေသည်။ငိမ့်တို့ညီမတွေအပြင်ထွက်လျင်ငင်းမောမဆုံးကြရပေ။အလှလဲစင်ကရေတူချင်းလဲမတိမ်မရိမ့်မို့တင့်တယ်လှပလေသည်။ငင်းကရေတူဖြစ်သောမူရနှင့်ပိုတွဲဖြစ်သည်
မမကြီးမမလေးတို့နဲ့ကအသက်ချင်းကွာခြားကများစွာမတွေ့ပြလာပြီ။ရုပ်ရှင်ကြည့်ပြလျင်ဖြစ်ဖြစ်မူရတို့ညီမတွေနဲ့ငိမ့်ကြည့်ပြသည်။ရုပ်ရှင်ရောအမောင်ထဲရောက်လျင်ငိမ့်သည်ကွက်ကွက်ကလေးသာလင်းနေသည့်ပိတ်ကားပေါ်တွင်အနှင်းမျိုးကြီးနှမျိုးကအားလုံးကိုအမတ်မရအောင်ခံစားတတ်လေသည်။ငင်းကရုပ်ရှင်တွင်နှမျောနေမိစေငင်းတစ်ဖက်ဘေးကမမသူစာကငင်းမူယာနဲ့နေရာချင်းလဲပြေးလိုက်ပါကွယ်ဟုတူတူလေးကပြောလာသည်မူယာကမမသူစာရဲ့အခြားဘေးတစ်ဖက်ကအစွန်ကုန်းတွင်ရှိနေခဲ့သည်ငင်းသည်ရုပ်ရှင်နဲ့စီးဝင်နေသည့်အာယုံမှာလှုပ်နှိုးခံရလို့အိမ်နိုးစလိုရောင်ချချာဖြစ်လဲလေဟုပြောကနေရာမှထားမိသည်ငင်းနေရာသို့မမသူစာကတိုးရွှေ့ထိုင်လိုက်သည်မမသူစာနေရာကိုမူယာကဝင်ထိုင်သည်မူယာနေရာကိုငင်းငင်းတို့မိန်းကလေးတစုရဲ့အစွန်ကုန်းနောက်ခုံများမှာရည်တန်တက်တက်မြကြားလိုက်ရလေသည်ငင်းသည်ရဝဝဖြစ်နေစေမူယာကတီးတူးပြောပြလေသည်ကျေးဇူးပဲငင်းရေဟိုဘက်ကောင်ကလူကတိတ်ဆိုးတာပဲမူယာကိုအတင်းစကားကပြောနေတာငင်းရုပ်ရှင်အာယုံတွင်မူဝေနေခြင်းမှာပြေပြောက်ခါခုမှပဲအားလုံးကိုနားလည်လာရလေသည်ဒါကြောင့်မို့ငင်းနဲ့နေရာချင်းလဲလိုက်တာလားဝမ်းနဲ့စိတ်ဖြင့်တုံရင်ချင်လာသောတန်ကိုထိန်းကောင်မိမိလေသည်ရုပ်ရှင်နဲ့ပြန်လည်ဝင်စားနေရင်ကမူယာကမပွင့်တပွင့်ဖြေလေသည်ငင်းကမူရုပ်ရှင်ထဲမှာပြန်လည်နှမျောလို့မရတော့ပေလှုပ်ရှားနေသည့်အရေးများမှုံဝါလိုလာလေသည်ဆူအိုင်လာသောမျက်ရည်တို့ကငင်းဤမျက်တောင်ပါးပါးတွင်ကြာရှည်စွာတွင်ညိမနေနိုင်ပေတွေ့တွေ့စီစဉ်ကြလေသည်ငင်းဟာရုပ်ရည်မလှပတော်မူငင်းကိုငင်းတံပူးမထားရတော့ဘူးလားအပြူရွယ်ချင်းတူတူဖြစ်တဲ့ငင်းအတွက်လဲစဉ်းစားပေးဖို့မမေ့လျော့တင်ပါဘူးငင်းသည်အမောင်ကိုအကွယ်ကာပြုလျက်မျက်ရည်ကြောင်မြရလေသည်ရုပ်ရှင်ပြီးသောအခါအလွမ်းကားမှာမျက်ရည်ဆဝေးသောမူရာတို့နှင့်ငင်းများစွာမချာနာလာပြီ။ငင်းကပိုလို့တည်ကြည်နိုင်သည်တည်ထင်၏။နေရိုပါထဲမှာညနေချင်းဆိုင်ထန်ကြစဉ်။ငင်းကိုရောသူစကားပြောသေးလား။ဟင်းအင်းဘာမှမပြောပါဘူး။ငင်းသူ့ကိုတတိတော်မထားမိဘူး။မူရာအမေကိုငင်းဖြေလိသည်။ကာမောင်းသူနေရာကမမသူစာကအေးကွယ်မူရာမှာငိုတော့မလို့ဖြစ်နေလို့ငင်းနဲ့နေရာချင်းလဲခိုင်းလိုက်ရတာ။ငင်းနဲ့ကြတော့လေငင်းသားပဲဟုရီရီမောမောပြောလေသည်မူယာကတော့ငင်းကိုပြုံးစနေနေလေးကြည်လေသည်ငင်းသည်လက်ရီမောလျက်ငင်းကိုကြောက်သွားလို့ထင်ပါရဲ့ဟုခံစားမှုမရှိပဲပိုလို့စီးပင်းစွာရီမောကြရအောင်ပြောလိုက်နိုင်လေလေသည်ရီမောတန်များရင်မူယာရီတန်လေးကအကျဲဆုံးပင်မဲ့အသာရလေသည်နောင်တွင်တော့ရုပ်ရှင်ကြည့်ကြလျင်ရုပ်ရှင်ရုံထဲသို့နောက်ဆုံးမှငင်းလိုက်ဝင်သည်ရှိကမင်းကလေးများဝင်ထိုင်သွားပြီမထိုင်လိုပဲကြံသည့်ခုံတွင်မှထိုင်သည်ထိုနေရာကအစွန်ကုန်းအမြဲဖြစ်တတ်လေသည်ငင်းအစွန်ကုန်းမှထိုင်သည်ကိုမမကြီးကပင်တခါတည်းရန်လဲမထိုင်ဘူးပေထူးခြားစွာတိတ်ဆိတ်သောငင်းကိုတစ်ဖက်ကုန်းကအမျိုးသားတဦးဦးသည်တခါတည်းရန်စူးစူးဆန်းဆန်းကြည့်တတ်သည်ငင်းထံမှသူ့အကြည့်ကိုတည်တည်အရက်ရောင်လေးမျှမရတော့အခါပိတ်ကားသို့ပြန်လည်မျက်နှာမူသွားတော့သည်အလင်းရောင်များသောအခန်းပေါ်လာစဉ်ငင်းရုပ်ရည်ကိုပြင်တွေ့သွားရလို့လည်းဖြစ်နိုင်နေပြီ။ငင်းသည်စိတ်မနာခြင်းပဲလွယ်ကူစွာတွေးနိုင်လာသည်။ငင်းဘဝတွင်ရုပ်ရည်မလှပသောကြောင့်အချို့သေးသိမ့်သောရည်သူယောက်ျားလေးများကလောင်ပြောင်နာတွင်လူချင်းတူပေမဲ့အခွင့်ရေးချင်းတူရောက်ဖူအောင်မရခဲ့နိုင်တာတွင်နောက်ဆုံးငင်းတက္ကသိုလ်ရောက်လာတော့မူရကငင်းနဲ့သာမခွဲပဲတတွဲတွဲလာတွဲတက်တာတွေကငင်းကိုမခံစားမိစေတော့ပြီ။ငင်းကဲ့သို့အယုတ်ဆိုးသူတွေလည်းဒီလိုပဲခံစားကြော်လွန်ပူခဲ့ကြမှာဟုကိုနာကျင်မှုကိုတတ်တာစေအောင်တွေးတက်လာလေသည်။ငင်းကိုယ်တိုင်လည်းရေးစားမိခဲ့လျက်ငင်းနဲ့တွဲတော့မူရကပူပေါ်လွင်လာတာပေါ့ဟုငင်းနောက်ကွယ်မှာမူရတီတူပြောတဲ့ကိုမထိခိုက်ပဲတိတ်ဆိတ်နေလိုက်သည်။မူရထံပါမှလာလို့ဥညွကြတော့အချစ်သူရဲကောင်းများကသာရေတွက်၍နေလိုက်သည်။လာပါကအသက်နှလုံးများကိုတွဲကူစွာပဲအနိုင်ယူနိုင်သည်အလားရဲ့ကြီးကျုံဖြစ်ဖို့မုတ်တိတ်လိုလားသူတွေများပြလာတာငိမ့်မအံ့ဩမိတော့ပြီမူယာတို့ပေးစာများမှာမူယာလှလို့ချစ်မိတာမဟုတ်ပါဘူးအလားကြောင့်မူယာကိုစိတ်ဝင်စားမိတာမဟုတ်ပါဘူးခုအသေးတန်ညင်းသာသောစာပိုက်များကိုဖတ်ရင်သာ
ငြိမ်ပြုံးကျင်မိလေသည်အလကိုမြင်လျင်အလွယ်တကူဝေဆင်းမိခဲ့ပြီးဝန်ခံဖို့မူဘာကြောင့်များဝင်လေးကြရတာပါလဲဒီတစ်ခုကလူတွေရဲ့အောင်မြင်ဆုံးသောဟန်ဆောင်မှုတစ်ရပ်ပဲဖြစ်မိတင်သည်ငြိမ်ကိုဆရာမကမထန်စွာပြောပြီးဦးလေးလုံသူကမညာမတာရည်ပွဲဖွဲ့ခဲ့သည်အဲဆုံးသောဝိုင်းကိုငိမ့်ထွက်လာအောင်ဘသူကမှမကြိုးစားတတ်ပေငိမ့်ရုပ်ရည်ကအကြီးတန်ကြီးပဲညနာမြင်ကမချစ်ခင်မခဲ့တာကတော့ငိမ့်ဘက်ကဘလို့စဉ်းစားပြကြတော့ပါမလဲငိမ့်တွင်တပတ်လူရင်းထဲကိုလိုက်လဲယူနာတက်စင်ကြီးအလှမျိုးမှမရှိခဲ့ပေပဲငိမ့်သည်ငိမ့်တွေ့ရသည်များကြုံရသည်များကိုငိမ့်ဘဝနှင့်ဆွေရောအောင်ကြိုးစားလို့နေနေစေတနည်းဝေးမမျော်လင့်ပဲမူရမိတ်ဆွေကိုကျော်ဦးကငိမ့်တို့ချစ်ခွင်ပန်ခဲ့လေသည်ကိုကျော်ဦးကငိမ့်တို့နှင့်တက္ကသိုလ်ချင်းမတူပေမူရ၏တေးကြစွာစီစစ်တွေသောမိတ်ဆွေများတွင်ကိုကျော်ဦးပါဝင်သည်ဆိုတော့သူကရီမော်လျက်ယောက်ျားပီတာစွာချောမော်လေသည်ငိမ့်ဟာဒီလောက်တောင်အေးစိငိမ့်တတ်နိုင်တာကျွန်တော်အံ့ဩတာပဲဗျာတေးစားကသူပြောဘူးလေသည်ငိမ့်၏အေးစိတည်ငြိမ်ခြင်းတွင်သူစိတ်ဝင်စားမိပါသည်ဟုသူကဆိုသည်သူ၏ညင်သာတိမ်မွေ့သောချင်းကပ်မှုတွင်ငိမ့်စိတ်များတစတစလှုပ်ရှားလာနေစေရုတ်တရက်လုံးငိမ့်အိမ်မမလန်လို့ခဲ့ရသည်အယုတ်ဆိုးတဲ့သူများလှတဲ့သူနဲ့မှကူးစာဆုံးတတ်တယ်ဆိုတာဒါမျိုးပဲထင်နေတော့ငိမ့်မူရာ၏တာယာသောရည်တန်လေးကိုကြားရလေသည်ငိမ့်၏မရေမရာစိတ်တွင်ဆုံးဖြတ်ချက်ရုတ်ချီးချမိသည်အယုတ်ဆိုးသည့်အဖြစ်အတွက်ငိမ့်ကိုဒီမျှနှိမ့်ဆက်ရလေသလားဟုကကြမာကိုမေးလို့ရင်ကိုကျော်ဦးတို့အဖြေလျင်မြန်စွာပြီးမိလေသည်ငိမ့်မျော်လင့်ထားသူဟာကိုကျော်ဦးလိုလူမျိုးမဟုတ်ပါဘူးဟုပွင့်လင်းစွာပဲငိမ့်ရဲ့သူ့အတွက်တစောင်းလဲသောပြန်စာကိုရေးမိလေသည်မောင်နှင့်မူငိမ့်တတိယနှစ်တွင်ဆုံတွေ့သည်မောင်ကငိမ့်တို့နှစ်တွင်လူသည်မန်းကလေးတက္ကသိုလ်ကပြောင်းလာသည်နေ့စားကလေးကမောင်ရောက်ခဲ့ပြီဆိုပေမဲ့ငိမ့်တွင်မူပထမဆုံးစတွေ့သည့်နေ့မတိုင်မီကမတွေ့ဘူးခဲ့ပြီ။ကျင်ညာတင်မုံမှာတည်င်းမှုတစ်ခုခုရှိလေမလားဟုဖတ်နေကြနေသည်တင်မုံချေတို့ခင်းချင်းညင်သာစွာရက်နေမိလေသည်။ငိမ့်တဲ့အရင်ဦးစွာចောင်းသားတို့ကရှိနေခဲ့သည်။ငိမ့်ချေတန်ကိုကြားလျင်ငိမ့်ကိုလှည့်ကြည့်နေပြီဆို၍ငိမ့်ကချေတန်ညင်သာစွာဖြင့်တင်မုံကိုအတာကဲကြည့်ဖို့ကြံသည်။ငိမ့်ကိုကြောက်ခိုင်းလာသည့်သူကငိမ့်ရောက်လာသည်ကိုမသိပေ။ဖောင်တင်တစ်ချောင်းဖြင့်တင်မုံပေါ်မှအလုံများနေသည်။ဘာအတွက်ကထာမန်မမှတ်မိလို့တော့နာမည်စင်းရှိကြီးကတင်မုံပေါ်မှရှိလေသည်။တချို့မင်းကလေးနာမည်တွေဤဘေးမှာမှတ်ချက်မျိုးစုံနေနေ။စာသားချို့ကရိုင်းလေသည်။သူကထိုစာသားဟုတမယကိုဖောင်တင်မင်းနဲ့ပြည့်ချစ်ပြက်ပြင်နေလေသည်။ငိမ့်သည်သူ့ပြုမှုကြောင့်ရင်ထဲတွင်လိုက်ပို့သွားရင်သူဤပြည်ရသောသပင်ဖီးပုံအရက်ပြက်ပြက်အသားလက်လက်တရက်စွာဝိစင်နာသောတိုက်ပုံဤကြီးရခိုင်မစိုးတို့ကိုနေမောတတိပြုမိရင်ဒီပုံစံနဲ့လိုက်ဖက်မြင်ရုပ်ရည်ကိုပြင်းမြင်မိလေသည်ညခုံးတူတူညလုံးတောက်တောက်ဤပြုံးနေသောနှခမ်းမှာနှခမ်းများညီမောသောမျက်နှာနှင့်အလကိုမျက်နှိုးသည့်အရေးအယောင်များငိမ့်ပြင်းချင်းစွာလှည့်ထွက်ခင်မိသည်ရုပ်တရက်ငိမ့်ခဲလေးတလုံးကိုနင်းလိုက်မိကငိမ့်ဖက်နှမအတန်ထွက်သွားခဲ့လေသည်သူကဖက်ကနေလှည့်ကြည့်သည်ငိမ့်ရင်ထဲဖိုအေးသွားမိသည်သူကငိမ့်သူ့ပြုံးကဘာရီရှောက်ရီထားမှမသိပါဘူးဗျာနောက်တာဆိုပေမဲ့သူများကိုနှစ်နာစီတာတော့လေမကောင်းပါဘူးဟုအေးဆွေးစွာပြောလေသည်ငိမ့်သည်မပေါ်ပေါက်စဘူးပေါ်ပေါက်လာတော့တတိထူဖြင့်သူ့ကိုပြန်လဲပြုံးရင်ဟုတ်တယ်ငိမ့်လေသဘောမကျမိပေမဲ့တခါမှဒီလိုဖြစ်ဖြစ်ဖို့ဉာဏ်မရခဲ့ဘူးဟုဆိုမိလေသည်ငိမ့်လိုပင်အယုတ်ဆိုးရှာတော်သူကအော်ငိမ့်ငယ်လားဟုစကားဆိုလေသည်တမီးချမ်းမြေကိုမွေးတော့တမီးသည်ဒီတာရဲလေးဘဝမှာခြေကလေးလက်ကလေးပုလူကွေးဖြစ်ကံကြောက်ကစားကအလုံးကလေးငယ်တွေလိုပင်ချစ်စပွဲဖြစ်လေသည်တမီးဆိုပြန်တော့ငိမ့်သည်ငင်းတက်တက်နာကြီးလာခဲ့မိသောအလှအပများကိုပင်ပြန်လဲကိုးကွယ်လာခြင်းမိကသမီးသည်သူကလေး၏ဒေါ်လေးတွေနှင့်အဖွားတွေနှင့်သာသွားတူပါစေတော့ဟုကြိတ်၍ဆုတောင်းမိလေသည်
သမီးရုပ်ရည်ကလေးပြပြင်လာကမဆနိုင်လာတော့အခါရင်မူသမီးသည်ငိမ့်နှင့်၎င်းမောင်နှင့်၎င်းတဏီယာစီတူလေသည်မောင်ကပင်ငိမ့်ရည်သမီးထမွေလို့ဖြစ်ပါတော့မလားမောင်တော့ရောက်ခမပွဲမရလိုက်ပဲရှိဦးမယ်ဟုကြီးစရာတီးတိုးဆိုလေသည်ငိမ့်ကလေသမီးပဲလိုချင်တယ်သမီးကိုအဖော်ရစေချင်တယ်လေငိမ့်ကရီမောနေတော့လဲနာကျင်သောစိတ်ဝေဒနာဖြင့်ခေါင်းမာစွာပြောမိလေသည်ငိမ့်နှင့်တူလာသောသမီးကိုကြည့်ရင်အလှပဆိုတာမမောစရာမဟုတ်ပါဘူးသမီးရဲ့လူတွေရဲ့စိတ်ဟာအလှရဲ့လွှမ်းမိုးချေလေမှုကြောင့်ဝေဒနာရတယ်။မတရားတဲ့စိတ်တွေ၊ဂယုနာကင်းတဲ့စိတ်တွေ၊လောဘရမက်တွေဝင်လာရတယ်။အလှရဲ့ကြည်ကျွန်တွေပေါ်ပေါက်လာကြလို့အလှပိုင်ဆိုင်သူတွေမှလည်းအရှင်သခင်စိတ်တွေဝင်လာတော့တယ်။အလှကိုရာဇတရကူလိုအာကိုပြီးစိုးမိုးခြင်းသူတွေရဲ့စိတ်ကဘယ်မှာလှနိုင်တော့မလဲကွယ်။သမီးတည်တက်လာသည့်အခါမှာငိမ့်ကပြပြခြင်းလေသည်သမီးကိုအရေးကြီးလျက်ငိမ့်ငငယ်ကလိုတယောက်တည်းတိတ်ဆိတ်ငေးတွေမနေရအောင်သမီးဝါသနာပါသည့်ပကြီးပညာကိုငိမ့်အားပေးလေသည်သမီးကအခန်းထဲမှာပုံဆွဲစကူတွေပြန့်ကျဲနေအောင်ပုံဆွဲတက်လေသည်ပုံဆွဲရင်းကသူကလေးဆွဲနေသည့်အကြောင်းအရာကိုပါဇက်ကလေးတွဲစွာပြောနေတက်လေသည်ပူစီကလေးအမီးမှာဖဲချိုးလေးချီထားတယ်လေရင်ပြန်ကြည့်ဖိုက်ပူပူအပြစ်ကင်းစင်သောတမီးကိုမေးကြည့်လျက်တနေ့မှတမီးကိုအယုတ်ဆိုးတလောက်ဆိုးတယ်ဟုတစုံတယောက်ကပြောလိုက်မိအရေးမှာကာကွယ်ဖို့ငြိမ်းမတက်နိုင်ညီကိုဝမ်းနည်းနေမိလေသည်ဒီမှာမမေပုံမမေကဈေးချင်းနှောင်းဆွဲလို့ပါလားတမီးဆွဲတာမမေနဲ့တူတယ်ဖေဖေလာရင်ပြရအောင်နော်ငြိမ်းသည်တမီးနဲ့ပတ်သက်လျင်အမြဲတစေဂရုတစိုက်ရှိလေသည်မမေဘုံဟုစာတန်းရေးထားသောငိမ့်ပုံတွင်ကောင်းမာပန်းထားသောပန်းပွင့်ကြီးကစတုံးထက်ကြီးနေသည်ဆွဲချင်းနှောင်းကပခုံးတက်တွင်ချိန်နေကရည်စရာကောင်းလာလေသည်သို့သောသမီးဆွဲသည့်ငိမ့်ဤမျက်ရည်မပါသောမျက်လုံးချင်းများကမူပေါ်လွင်လာလေသည်ငိမ့်တို့သမီးဆွဲသောပုံများကိုကြည့်ကရီမောကြသည်ဗာပြဲဖြစ်ဖြစ်ငိမ့်သမီးကငိမ့်ထက်တော်ကံကောင်းသေးသည်သမီးသည်သူကလေးနှင့်ရုပ်ရည်မချသောမိသားစုတွင်ကြီးပြင်းလာခဲ့ရသည်မဟုတ်ပါလားကြီးမဲမိသားစုရဲ့ကြီးမဲလေးတကောင်ပေါ်သမီးပုံဆွဲပြီးအမီမပေးတက်လျင်ငိမ့်နဲ့မောင်ကကူရေးပေးရင်ပျော်ကြရသည်အမီကိုရှာမပေးပဲဒီကောင်မလေးကခေါင်းဝင်စင်းလေးနဲ့သမီးလားသမီးကပန်းချံထဲမှာရက်နေတာပေါ့သမီးဘေးကပူစီလေးတကောင်နဲ့သမီးဘယ်လိုနာမည်ပေးခြင်းလဲစဉ်းစားပါဦးမောင်ကစိတ်ကြီးလက်ရှိပြောပြလေသည်။တမီးသည်မျက်လုံးလေးဆိုင်ကစဉ်းစားနေရကတမီးနဲ့ပူစီရဲ့ပန်းချံဝမ်းသာအားရခုန်ပေါက်ကသူရှာတွေ့သည့်အမီကိုတဖွားဖွားပြုတ်နေတတ်လေသည်။ကောင်းနေဟိအနမေတိတ်ကောင်းတာပဲ။ဒါတမီးဖာသားကြီး။မောင်ကတမီးကိုရှန်ကားပကြီးပြန်ပွဲဝင်နိုင်ဖို့လေ့ကျင့်ပေးရမယ်ဟုအတတ်တရောပြောစဉ်ငိမ့်သည်။တမီးတောက်ပတော့အယောင်များရွေးချယ်ပုံ။အင်းကြီးပုံစံနှစ်သက်ပုံ။မွေးလေးလက်ဆောင်ရသည်သပင်ကောက်ကောက်နှခန်းကွင်းကွင်းနဲ့ကပ်ပလီမရုပ်ကိုချောင်းတို့ထတတ်သည်များကိုတွေးမိလျက်တမီးအတွက်စိုးရင်လာမိရလေသည်တမီးသည်ငိမ့်လိုခုဘဝကိုနားမလဲလေပဲအလှပတော်မှာနှစ်မျောမှာပူပင်လာမိရလေသည်နောက်ဆုံးတမီးသည်ကိုကျော်ဦးလိုလူကိုငိမ့်ကဲ့သို့ငင်းဆန်နိုင်အားရှိပါမလားဟုသောအတွေ့အထိတမျောတခေါ်တွေးကပူပင်နေမိတော်လေသည်သမီးသည်အလှပဟုသမ ्या ကိုစိတ်မဝင်စားဘူးငိမ့်ငယ်စဉ်ကထိမ့်ချုပ်ခဲ့သလိုထိမ့်ချုပ်တူသိမ့်နိုင်ခြင်းမရှိသေးကတစတစထင်ရှားလိုလာလေသည်သမီးကလှမကြိုက်မှသမီးရဲ့လက်သုံးစကားပင်ဒီစကားလေးကိုသုံးလို့ကစားစရာအင်းကြီးစသည်ဝယ်ခဲ့ဖို့မှတတ်တော့သမီးမမြင်အောင်မောင်ကပခုံးကြုံပြတတ်လေသည်သမီးအလားပါပတ်ကိုစိတ်ပါမသွားအောင်ဟုငိမ့်ပါတာကြံစားလျက်အဖြူရောင်အဝတ်ထည်များကိုကြည့်စင်တော့လေသမီးကကြီးမမားပဲဝတ်ဆင်ရှာသည်အဖြူကလာတယ်ချမ်းပုံဆွဲဆာရက်တည်းဆိုတဲ့အဖြူရောင်ပဲအဖြူရောင်ပေါ်ဆိုရင်ဘာရောင်ဆွဲဆွဲလာတယ်ဟုအလှစကားကိုမချမ်းမြေ့ကဆိုပြန်တော့အခါငိမ့်မှဘဝင်မကြခြင်းပြန်ပြီငိမ့်တယောက်ကတော့ခက်နေပြီသမီးကြိုက်တဲ့အရာဝတ်ပါစီခလေးပဲမောင်ကဖြောင်းပြလေသည်ငိမ့်သည်ကောင်းပါစွာပင်မောင်မသိပါဘူးငိမ့်ဘလို့ခံစားရသလဲဆိုတာငိမ့်သည်လို့သမီးကိုမခံစားစေခြင်းလို့ပါအလှပဆိုတာမတွေ့ညှိလေအင်းငိမ့်လေမဟုတ်လားဆိုခဲ့မိလေ၏သ
ตมิโกเมจิเลยตะเนมาตมิโกอายุสุตะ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 
ပဲနော်အပင်ကတော့အစိမ်းရံပေါ့မြက်တွေကလည်းစိတ်နေတာပဲအဝါပွင့်တွေမြက်ခင်းပေါ်မှာကြွေကြနေတာကတော့အစိမ်းပေါ်ကအဝါချမ်းကိုလက်ဆွဲလို့ငိမ့်တို့ပင်လုံးကျွတ်မြပွင့်နေတော့မှုပင်ကြီးအောက်မှာဖြတ်တန်းလာလေသည်မိဘုံဝါလေးတွေချိတ်ဆွဲထားသလိုမှုပွင့်ကိုင်လေးများကတလှုပ်လှုပ်တွတ်တွတ်ရှိနေခဲ့သည်တကြံမိုးဆွဆွရွာပြီးစတွင်စိမ့်လန်းလာသောမြက်ပင်လေးများယံသည်လမကျေကြီးကမိုင်းပြပြောင်းလဲနေလေသည်တမင်လုံးဝါဝဲနေသောမှုဝါပင်ကိုငိမ့်ပင်နီးမောကြည့်မိလေ၏ငိမ့်၏အကြည့်ကိုရုတ်သိမ်းမိသောအခါမှုဝင်အောင်မလန်မကန်ကမှုဝါရောင်မင်္ဂလေးတဦးကိုမြင်မိလေ၏မင်္ဂလေးလျှောက်လန်းလာနေရကမှုပွင့်ခိုင်လေးတွဲ့တွဲ့လှုပ်ရင်းနေသလိုကနွဲကရရှိလာသည်မျက်နှာလေးကလည်းမှုပွင့်လေးလိုဝါဝဲနှုန်ငယ်ကချောမော့လေ၏ငိမ့်၏အကြည့်များကအကျင့်ပါနေကြကလျင်မြန်စွာတွဲဖယ်မိလေ၏ချမ်းကတော့မင်္ဂလေးကိုလဲပြန်အောင်တငိတမောရှိနေရင်ဖူမမကလည်းအဝါဝတ်ထားတယ်။ဖန်တွေကလည်းအဝါရောင်နော်။တိတ်လာတာပဲနော်မိမေဟုငိမ့်ကိုစိတ်ပါလက်ပါပြောလေသည်။ချမ်းဟာဘာဖြစ်လို့အလှကိုဒီမျှတိတက်ရသလဲဟုငိမ့်ရင်တွင်မုံမိရင်ချမ်းရေမငေးနဲ့လေမြန်မြန်လျှောက်ဆန်းဟုသာငိမ့်ဆိုမိမိလေ၏။အိမ်ပြန်ရောက်သည်နှင့်ချမ်းကျန်းပြင်ပေါ်တွင်အာရလေးမှောက်လျက်ပကြီးရေးလေသည်။အပွင့်ဝါဝါရီပွင့်နေသောအပင်ကြီးအောက်မှအဝါရောင်ဝတ်စင်လာသောမင်းကလေးတဦးရှောက်လန်းနေသည့်ပုံဖြစ်လေ၏အပင်ကြီးအောင်မျက်ခင်းစိမ့်စိမ့်ပေါ်မှလည်းအပွင့်ဝါဝါလေးများကိုချမ်းကချွေထားလေ၏ပကြီကားလေးကိုချမ်းအမိပေးထားသည်ကချမ်းချစ်တယ်မမချမ်းမငိမ့်နဲ့မတူတဲ့အတွေးမြင်တွေရှိမနေသင့်ဘူးချမ်းလိုရုပ်ရည်မရှိတဲ့မင်းကလေးတရားဘဝမှာစီလျော်အောင်နေတတ်ဖို့ဆိုရင်ငိမ့်လိုခံစားမှုမဲ့ခင်မှဖြစ်လိမ့်မည်အလှကိုဒီမြတိတက်ဖို့မကောင်းပါဘူးအလှကိုမမောတွေ့ကြီးခဲ့ရင်ဒီနေ့မှချမ်းခံစားရလိမ့်မယ်ကွယ်ငင်းကစိတ်အိုက်နေနေစေသမီးငယ်ကမူသူ့ကလေးဘဝကိုပျော်ရွှင်ပော့ပါစွာကုန်လွန်နေစေလေသည်ချမ်းမငင်းငယ်စဉ်ကလိုတငယ်ချင်းမရှားပါလားပဲသမီးတငယ်ချင်းတွေက၃ယောက်မိမိရဲ့ဤဆွေရဲ့နှင်းပလဲရဲ့ကျော်နန္ဒရဲ့သူတို့၃ယောက်ကလေသမီးနောက်မှာထိုင်ကျင်လို့ခဏခဏရင်ဖြစ်တယ်သမီးပုံဆွဲပေးတာကိုလည်းလူကြတယ်ဟုသမီးကသူ့ကြောင့်ကတငယ်ချင်းတွေအကြောင်းပြောပြလျင်ငိမ့်တအံ့တအောနားထောင်ရလေ၏မူရတို့အလဲလာကြလျင်သမီးသည်တဲရီဖုန်တွေအလူးလူးဖြင့်ကစားနေရကအိမ်ပေါ်တို့အပြေးတက်လာခဲ့တတ်သည်ရေချိုးကန်းနယ်ပြေးဝင်ကရေချိုးအဝိအစားသစ်လဲပြီးမှဧကန်သူထွက်လာတတ်လေသည်မူရသမီးကြည်ပြလေးကိုခဏမျှရငေးကြည့်နေတတ်လေသည်ကြည်ပြလေးကမူရနဲ့တူကခလေးပင်မဲ့ချုံးမွေမှန်းတည်တာနေခဲ့ပြီ။တမီးသည်ငယ်စဉ်ကတည်းကလိုရှည်ကြမြဲတိတ်ဆိတ်မနေပဲကြည်ပြလက်ကိုဆွဲကသူ့ပုံဆွဲခန်းသို့ခေါ်သွားတက်လေသည်။ချမ်းကငင်းတဲ့တပုံစံနဲ့ပဲနော်။မူရကပြုံးလျက်ပြောလေ၏။နှကန်းတူတာတွေမီယူကားတာတွေကအဖေနဲ့တူတာလေဟုငင်းရီမောရင်းပြန်ပြောမိသည်။မူရတို့သားမီးကတော့ကြီးလာရင်ညီမတွေဖြစ်မှာပဲ။မူရကလည်းနုတယ်ဟုခန်းသားထိကြိုက်မိသည်ကိုဖုံးကွယ်ဘူးစကားလှပအောင်ပြောရင်ငိမ့်ပြုံးမိပြန်သည်မထိကြိုက်ခဲ့တာကြာမြင့်ပြီဖြစ်တော့ငိမ့်ရင်တွဲမှာသမီးအတွက်လှုပ်ရှားနေမိတော့လေသည်သမီးချမ်းတွင်ငိမ့်မနစ်သက်နားမလည်နိုင်သောအပြုမူကလေးများကိုတွေ့ရတတ်လေသည်ထိုအပြုမူလေးများကချမ်း၏အလှပကိုမျက်နှိုးလေသောအတွင်းသဘောလေးကိုထင်သာမြင်သာစေသည်ဟုငိမ့်ထင်မိသည်အလှပဆိုတာမျက်နှာကိုကိုွယ်စရာမဟုတ်ပါဘူးဟုသမီးကိုပြောပြဖို့ငိမ့်ကအချိန်ကိုစောင့်နေမိစေရင်ပထမတန်းကျောင်းသူလေးချမ်းကအလှကိုကိုကိုွယ်သူတယောက်များဖြစ်နေနေပြီလားတမတော်နေတမတော်သားတို့ဤစစ်ကြောင်းချီတက်ပွဲနနက်ခင်းကလည်းချမ်းဤထူကြသောအပြုမူကိုငိမ့်တတိထားမိရပြန်လေဤငိမ့်တို့နေရာယူထားသောဥဝိဇာရလန်ဗကုံစာရိုက်ရှိတွင်ကကျူစုံမိကလေးပြိသက်တွေဖြင့်စီပင်နေခဲ့သည်ကြည်ပြနှင့်ချမ်းလဲစပယ်ကုန်းလေးများပိုင်နာလိုပါဝင်ခဲ့လေသည်စစ်ကြောင်းချီတက်လာသော
चंगा दजे म्या दावे सलिए तू बंगों हु दम्या गो चिब्या तो पेलू पंसे सिली दी छे ये प्यू मुगो ने म्यामाओ जोलू लंची ने मिरो दी लाबा दो चिब्या ये लुसना हु दम्या गो चंगा फिजीलू पेजे ने ले दी तबो म्या लीला सीब्या खाना पी सौ द्वारो असें अतु अया म्यू म्यू रो वसें उारा लाबी अत्या अना सौ जादो लुरुगो निमो लादो छो निगा हम ठेलो तमी घा पान रुगो जीब्या गो बाखे लो पे लाइट डाले पान तो सामा तमी चाउने लु ला हू मे मी ले छंगा नहीं लगो सौठा दी तु लख ले गो लोया नेंगो मोलो ची दी सनो गाँवली थाएंगा फी ले दी छा चाउ लो मो बाबू मिमे ये चिबिया का ला रे तू बम पे ये यारे ऊ रेगा वन दा मा बो मिया ला रे ताने वन दाया बो छे खली दन सा जालीगा पीबी ता ता पोठ ला रा मो छे ना वे आगा लू रेगा छा गो प्यों ची जा ले दी अतन ठो लु टू टू यी मो तन म्या गो बी चा लाई या ले दी नेंगा लू अम्या का छा गो तबो जा तलो लाइ ची जा रो चिनू चे न मी तो ले हे ओ हु छंगो हटा मीजे मम्मी यो वम दाबू लाई छंगा नेंगो मोजी लो मिली दी ने फिर जगाम सो नाइमे टू हुई तो मी या ले नींबारे अल्लाह गो मेलो वह ने नाची से टू लाइए ट लाडा दी गो दावे मम्मी ले अल्लाह गो मेलो ने पी बे जवा वम याओ खे बुबे वम याओ मी यो मा मका अल्लाह गो मे ती लय खजा जेने को जे नो गोले अयो यो अठु ठु अपे मे लय अल्लाह सन जे दू ट उबे फिम मी फिला नि गे दी अल्लाह गो सन जे दो नहीं गो अल्लाह पा खजा टत दू छंगा अल्लाह सू दी अया गो शाफु प्याता पी गे विला अयो सू ला दी गो ना ले लखन टत यो म्या मका ला पा छो मु दू गोले सा ना टत दी ती छं ये ने गा अल्लाह जो दियाली खाई मे निजे बोदा नहीं मा टावे सिमी हु ठेमी ले छाई फ्यूजें दो से कले अयाउ ब्या मा बोदा नहीं गा पे गाय फेमा तो याली मी बें नहीं टूरे मा तमी गो असें सौ मा निगे मी तो अल्लाह सोरा हु गए ज्या मऊ बाबू गए असा छी तो सघा म्या गुरो नहीं मीठा गए ते मी बे ठेली दी नहीं दी तमी गो मऊ ची लिया मेमे ले वन तारा बो गए हु लाइले स्वा प्योमी ले दी पी बाबी सबे फ्यू सनवाईला ठाउं को या शिसचा